Coge. Oke, Pak. Halo, Bu. Yang biro, cenderung dini amatu ikunya lete kube cizu tine, sebab yo cine. Nene, nah, cama ete ima kong lu, dia aku si lah. Nene nale bepo lo leng, meka tuin jo udah mau bau. Nah, nene, si pi lah, Pak. Terus, cenderung di tin ti thai de hari ku ne ne da pi tu i ko chap ja chin na ne ne shi de to chong de ha ku pyan pi lo chap ja pi ma phit de chano lo di ma tu pi pha ma ka di a long cha ti a tai be so ta pha ma chano lo da စခန်တင်းတိုက်ပွဲဒီဖော်ဆောင်နေတယ်ဖော်ဆောင်ပြီးမှကျွန်တော်တို့ဒါတစ်ဖက်ကအကောင့်ထဲပေါ်တာအများကြီးရှိတယ်ဆိုတော့တစ်ဖက်ကအရန်ဝန်တာဖို့ကောင်းတယ်ဒါမဲ့တစ်ဖက်မှာကအချင်းချင်းတပ်ချက်ပြီးမှစခန်တင်းတိုက်ပွဲလုပ်တယ်ဆိုတော့ဒီအကျိုးအကြောင်းတွေဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်တနိုင်ငံလုံးနဲ့တကဘာလုံးကရှိတဲ့ဒီຫນွေဦးတော်ထိုင်ရဲ့မှာပါဝင်တဲ့လူအယောက်စီတန်းရရန်ဟုံးကြည့်ဝမ်းမတာကြပါဘူးဆိုတော့ဒီဟာကတော့အရန်ဝမ်းနေဖို့ကောင်းတာပေါ့ဆိုတော့ကျွန်တော်တို့စစ်စစ်လုံးလုံးနဲ့ဒီဟာကိုကျွန်တော်တို့တင်ပိုက်နိုင်ရင်တော့ဘယ်လောက်ထိဒါချင်းတွေတွေ့လဲနာမည်ဂုံပုတ်ရနိုင်မလဲဆိုတဲ့ဟာဒါကျွန်တော်တို့တစ်ချက်တွေးကြည့်တာပေါ့ဆိုတော့အခုကတော့ဒီအချင်းချင်းတွေ့ရတွေ့ထတဲ့ယုံမှုဖြစ်လာတဲ့အကြားနဲ့စခန်းသိမ့်မှုလို့တာဟိုလူတိုင်းရဲ့စိတ်ထင်းမှာရန်ဟုံးပြီမပြောဘူးဆိုတော့ဒီဟာကိုအကြောင်းရင်းကတော့အားလုံးကကျွန်တော်တို့မတူကူမှဒီလိုပါဒီလိုပါ sorry ဟာချင်းပြချက်မလို့ပဲနဲ့ဒီတူဒီအားလုံးကတိပိတာဖြစ်ပါတယ်ဆိုတော့ဒီယခုလက်ရှိတော့အကုန်လုံးကဒီသူတို့တိန်းတာနဲ့စစ်ခွေးတွေအကုန်လုံးထွက်ပြေးတော့အပြင်မှာပဲအကုန်လုံးရောက်နေတော့ဒါပပတ်လေမှာအကုန်လုံးဝိုင်းထားပြီးမှတစ်ဖက်နဲ့တစ်ဖက်ကရောဒီပိတ်နိုင်တဲ့လမ်းတွေအကုန်လုံးပိတ်ပြီးမှအခုကဒီလိုချင်းလင်းရဲတွေလုံနေတယ်ဆိုတော့ကျွန်တော်တို့အနေနဲ့လည်းဒီဖက်မှာကဒီကာကွယ်ရေးဝန်ကြီးရဲ့ဒါကွန်ပျူတာအနေနဲ့ကျွန်တော်တို့တွေ့ဆုံမှုတွေလည်းလုပ်ပါတယ်ဒီအများအဖြစ်မိဘပြည်သူတောင်းဆိုတဲ့ဒါတွေ့ဆုံမှုညှိနှိုင်းမှုဆိုတဲ့အဖြေကိုလိုချင်ကြတဲ့ဤသူကျွန်တော်တို့ဒီအရာကိုဖော်ဆောင်လက်ရှိပါတယ်ဒါပေမဲ့ကျွန်တော်တို့တွေ့ဆုံမှုပထမမှာကတော့အဆင်မပြေမှုတွေအများကြီးရှိတယ်ဒါပေမဲ့တစ်ဖက်ကတောင်းဆိုမှုတော့ရှိတယ်ဆိုတော့ကျွန်တော်တို့ဒီ25ရက်မှာတွေ့ဆုံမှုလုပ်တယ်ပြီးတော့ကျွန်တော်တို့ဒါဆွေးနွေးမှုတွေလုပ်တယ်အဓိကအဖြေရှာမဲ့ဆွေးနွေးမှုမျိုးတော့ကျွန်တော်တို့ဘက်ကပြောပေမဲ့ဒီဖြစ်နိုင်တဲ့ဒီတစ်ဖက်ကဖြေရှင်းချက်မျိုးကိုတော့ကျွန်တော်တို့မရရှိခဲ့ဘူးပေါ့ဒါမဲ့ကျွန်တော်တို့ဒီ28ရက်မှာ Zoom အစည်းအဝေးနဲ့ပြန်ပြီးတော့ဒါဒီတောင်းဆိုချက်ဒီကျွန်တော်တို့ဖြစ်တဲ့အရာတွေကိုပြန်ပြီးတော့ဆွေးနွေးရအောင်လို့ကျွန်တော်တို့ဆုံးဖြတ်ခဲ့ပေမဲ့ဒီကျွန်တော်တို့ဒီ Zoom အစည်းအဝေးကိုလုံးဝတစ်ဖက်ကဒါတယောက်မှအစာပြန်တာတွေမရှိဘူးဆိုတော့ကျွန်တော်တို့လည်းဒီတိုင်းပဲဖြစ်နေတယ်ဆိုတော့ဒီဟာကတစ်ဖက်ကပြန်ပြောရရင်ပေါ့ဆွေးနွေးမှုနဲ့ညနိုင်မှုကိုစီလုံးမှုကိုတကယ်လိုချင်တယ်ဆိုရင်တော့ကြံတဲ့ကြံတဲ့လုပ်ငန်းတွေပထားဘယ်ဟာကအရေးကြီးတယ်လဲကျွန်တော်အချင်းချင်းဆွေးနွေးမှုစီလုံးမှုကဘူအရေးကြီးတယ်လားတခြားလုပ်ငန်းကဘူအရေးကြီးတယ်လားလို့ကျွန်တော်ဒါဒီကမေးခွန်းထုတ်ချင်တာပေါ့တခြားလုပ်ငန်းကတပူပြီးတော့အရေးကြီးပါသေးတယ်ဆိုရင်တော့ကျွန်တော်တို့ဒီဆွေးနွေးမှုကတော့ဒါဘယ်တော့မှ
ဒါအဖြေတော့ရမှာမဟုတ်ပါဘူး။ဒီဟာကကိုယ့်ဘက်ကစဉ်းစားမဲ့တုံ့တက်ရမဲ့အခြေအနေမျိုးပေါ့။ဆိုတော့ကျွန်တော်တို့ကဒီဟို line ပေါ်မှာပဲဆွေးနွေးမှုလုပ်ချင်တယ်လုပ်ချင်တယ်ဆိုပြီးထုတ်ပြန်ချက်အများကြီးလုပ်တာထက်လက်တွေ့ဒီမှာလုပ်ချင်တာဒါကျွန်တော်တို့ရဲ့ဒါစိတ်ဓာတ်ပဲ။လက်တွေ့မလုပ်ဘဲနဲ့ဟိုလူကိုထုတ်ပြန်ချက်လုပ်ခိုင်းလိုက်ဒီအဖွဲ့ကိုထုတ်ပြန်ချက်လုပ်ခိုင်းလိုက်စည်းလုံးအောင်ဟိုလူကိုအော်ခိုင်းလိုက်ဒီလူကိုအော်ခိုင်းလိုက်မလိုဘူးမင်းတကယ်စည်းလုံးမှုလို့ကျွန်တော်အမှညပြမှာလက်တွေ့လုပ်မယ်ဒါပဲအချိန်ပေးဘာမှဟိုရှောင်းဒီရှောင်းဟိုပြောဒီပြောမလို့ချင်ဘူးတကယ်လို့စည်းလုံးမှုမလို့ချင်ဘူးတိုက်မယ်ဆိုရင်ဆက်တိုက်မယ်ဒါပဲယောက်ျားပဲဆိုတော့ကိုရွေးတဲ့လမ်းကကိုကကောင်းကောင်းလေးတောင်းယူမှုတောင်းခံမှုလို့ဖို့တော့လူတာပေါ့ဆိုတော့ဒီကျွန်တော်တို့ဒီတောက်ချောက်ကြည့်တဲ့ခါဒီဝန်နေစရာတော့အများကြီးရှိတယ်ဆိုတော့မနေ့ကလည်းကျွန်တော်တို့ဒီမကြသေးခင်ကကျွန်တော်တို့ဒီသေဘွေစခန်းမှာဒီမြို့နယ်ဒီပလောလမ်းမှာရှိတယ်လမ်းမပေါ်မှာရှိတယ်သေဘွေစခန်းကိုကျွန်တော်တို့ CDF မတူပြဦးဆောင်ပြီးမှပူပေါင်းရဲ့တပ်ဖွဲ့တွေနဲ့ကျွန်တော်တို့တင်းစီခဲ့တဲ့ထေဘွေစခန်းဖြစ်ပါတယ်ဆိုတော့အခုကမလို့ရှိတယ်ကျွန်တော်တို့ဒီထေဘွေစခန်းကိုတင်းတာနဲ့ကျွန်တော်တို့ CDF မတူပြအလံကိုလွန့်ထူပြီးမှဒါယခုချိန်ထိရှိနေတယ်လို့ကျွန်တော်တို့ထင်ခဲ့တာပေါ့ဒါမှမဟုတ်ဒီမှာပြင်းတဲ့အဲ့ဒီထေဘွေစခန်းနေရာကို AA နေရာယူပြီးမှကျွန်တော်တို့ CDF မတူပြရဲ့အလံကိုဖြုတ်ပြီးမှ AA အလံကိုလာထောင်လာတော့အရန်ဝန်နေဖို့ကောင်းတယ်အဲ့ဒါတော့ဒါကိုတိလက်ရောက်လုံးလုံးကအမျိုးသားရေးဖြစ်လုံးကစော်ကားတဲ့အမေသားမျိုးတော့ရှိတယ်ဒါအရန်ဝန်နေဖို့ကောင်းတယ်ဆိုတော့ဒီဟာကဘယ်သူကတာဝန်ယူမှုတာဝန်ခံမှုရှိတယ်လဲပေါ့ကျွန်တော်မေးခွန်းထုတ်မယ်မနေ့ကစခန်းတင်းတိုက်ပွဲမှာခင်ဗျားတို့ဒီမတူပီစီတက်ပြအလံကိုထောင်ရေးတလားပေါ့အရှိကကိုယ့်ရဲ့အမျိုးသားကိုကိုယ့်ရဲ့အမျိုးသားစိတ်ဓာတ်ဒီအမျိုးသားယက်တီချက်ဒီကိုယ့်ရဲ့ယက်တီချက်ဒီကိုဖြည်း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 ချင်းသူများလက်ထဲမှာပေးနေတယ်လို့ပဲကျွန်တော်ကတော့ခံစားတယ်ဆိုတော့တရင်တိကြတော့မရသေးပါမယ်ဒီထက်ကျန်တဲ့တရင်တွေအများကြီးကျွန်တော်တို့ကြားသိရတဲ့အခြေအနေမျိုးရှိတယ်ဆိုတော့မဟာမင်းရဲ့တစ္ဆာကြီးကိုတကယ်တစ္ဆာရှိပါတစ္ဆာအတိုင်းလုပ်ပါလေဆိုတော့မဟာမင်းကြီးကသူတို့တစ္ဆာနဲ့ငါတို့အလံကိုဖြုတ်ရေးတယ်ဆိုတော့သူတို့တစ္ဆာလေးလေးစားပါလေခင်ဗျားတို့ကိုယ်တိုင်လေးလေးစားမှာပါဆိုတော့တိသာဖုတ်ကဒီလိုမျိုးအခြေအနေအထိရောက်အောင်လုပ်အောင်ကဘယ်သူတာဝန်မှုတာဝန်ယူမှုတာဝန်ခံမှုရှိတယ်ဆိုတော့အပြင်ကဘယ်လောက်ပဲငင်းချမှုဆွေးနွေးမှုဘယ်လောက်ပဲအော်အော်လက်တွေ့ဆန်တဲ့ဆွေးနွေးမှုအပြုအမူတွေမရှိတဲ့တွေ့တော့လေပေါ်ကအော်တဲ့အတန်တွေကတော့လေပေါ်မှာပဲကုန်လိမ့်မယ်ဘယ်လောက်ပဲကြည်သူရဲ့ယုံကြည်ချက်ရအောင်လှုပ်လှုပ်ဘယ်လောက်ပဲအော်အော်လက်တွေ့ဆန်တဲ့အလုပ်မရှိရင်တော့ဒါအလကားပဲ။တော့ကျွန်တော်တို့ဆွေးနွေးမှုတွေလုပ်ကြမယ်။ဒါဆွေးနွေးမှုတွေဒီလုပ်ကြမယ်။တူဦးနဲ့တူဦးတဖွဲ့နဲ့တဖွဲ့ချစ်ချစ်ခင်ခင်စီစီလုံးလုံးပြန်နေကြမယ်လို့ဒါမဟုတ်ကနဲ့ပြောတာ။ဆိုတော့မနေ့ကထုတ်ပြန်ချက်မလဲပြန်တွေ့တယ်။အချိန်မြေပြစ်ခတ်မှုရှိနေတဲ့ဆိုတာတဖက်ကပြန်တုံးတိုင်တော့ဒါလုံးလုံးကတဖက်ကိုပြန်ပြီးတော့စစ်ချင်ရတာပဲ။စင်ခေါ်တာပဲပြန်ပြီးတော့အဲ့ဒါလားငင်းချမှုဖိနှိပ်မှုတိုင်ပြင်မှုစည်းလုံးမှုဟုတ်လေလောက်ကြပါအောင်ဆိုတော့အေဒီအနားမှာရှိနေတူရိတ်ကျွန်တော်အေဒီကိုလုံးဝအတုံးချအောင်မယ်ဆိုတဲ့ပုံစံနဲ့တော့လာမလောက်ကြပါနဲ့ဒီနေ့ကျရင်တော့
ตู้เองตู้อยากเปลี่ยนเลยไหมไอ้ข้าจ้าเนาะไปตัวตะวันอยู่หูตะวันขามุชิมเนี่ยตัวเปลี่ยนมาจนเราเงินชานี้กูดูเท่าต้องไปมาสุนุยองลูกไปตัวมาเปลี่ยนมาไม่หูแต่เชิงชีลงมาจนเราว่าก้องก้องเลยซึ่งจะตุยขอตะพูลูเลยเชิงห้องตัวลูกกูกูพินดองอ่ะลูกเท่าเรายันตุริพิกงมาน้องกันเนี่ยเงินชายกูไม่รู้ชิมูเล็ดตัวสันเนี่ยเงินชายรู้ชินเนี่ยน้องกันเนี่ยพิคเกอร์เซียร์ไม่รู้ชิมูเล็ดตัวพิคเกอร์เซียร์รู้ชินเนี่ยออนไลน์ปอเนี่ยสีลมหูไม่รู้ชิมูเล็ดตัวสีลมหูรู้ชินเนี่ยตัวสีน้ำผู้กองน่ะมาตุบีซีเดฟเยอลังก็จันรู้อติพูดอลังดีเขาชอบมาเออันนั้นทองน่ารอไม่ยังน่ะยังไม่ยังลุ้นเลยดีฮารอกูว่ากูที่สาชีวะเลยสุดเลยกูมหาเมฆกูกำลังทิ้งจ้าบ้าจีดูเลยกูเลยอ่านาบ้าจีดูอ่ะมันตุบีดีชินดีอ่ะชิมจีดูดีอ่ะจุยเลยทำไมเห็นเนี่ยอยากคุยชิงที่เอ็ดชินละจ้าละเล่นอะไรนั่นจ้าละแต่ไม่สินวยนั่นจ้าละจีดูเลยกูเลยเชื่อบ้าองอ่านาบ้าองแล้วเนี่ยอากูเนี่ยรู้เรื่องเนี่ยแต่เนี่ยขนาดเลยไปขนาดว่าก็บ้ามาแต่พูดจองเลยกงลุงด่าตีลูรีไปอันนี้ชิดเบตัวเกออนาจีเนี่ยตอนนั้นเนี่ยสิตะก็อุศูบีมาเป็นนิติอุศูนั่นเองเลยเบเนียมาจำบีรอบชูจานั่นเองเลยสุริฮารีเลยอากูลุงจ้าผู้พับผู้ดีชีบาเลยคนลงอ่ะแล้วเนี่ยอากูยีเนี่ยใจด่าโลกเมื่อสุดเลยปงสันเนี่ยโลกยีเนาะยีเชียวล้อล้อเชียวคำยาลูยาวยาวไหนมาบ่โลกยีโลกไหนนะโลกไหนมาบ่เพราะฉะนั้นเราก็ตั้งหินหินตัวมันตัวบูตาสิมีเศรษฐีจุนารุตัวเชปิมาลูยามะลงงานดีดีฮากะกูรู้ว่าชิมยี่ตีนายเนี่ยนับพิลามะตัวทันยาลุงกับพิลามะลูดีตัวจูขันซาคุณกับขมยาบาลูปีนายเนี่ยดีฮาละเล่นเนี่ยอนาปยาดีฮาเวทักเหตุปีมาลาบุทำไมมาอารมณ์รู้ชินเนี่ยแล้วเจ้าโมดีจินารุยาคุปชิเจเนเรียดีอารมณ์ก็เชื่อเชื่อวุ้ยบางอย่างสุริฮาริยาจินารุมาพิจารณาบ่าวชิดเด็ดพิจารณาอารมณ์กูจีท่าไรบ้าลอยดีกูเลยจีท่าไรบ้าอัมฮามหังก็นกุกเรียชีบิดาออนไลน์ปอมาญาติบางอย่างทุบยันเช็ดบางอย่างญาติลูกชายไม่รู้หรอกเปล่าดาจ้องอะคูลูกยัดดีอาลงดีอะคูเล็ดตุ้ยสันเดเอเย่ดีเดฟกับมหาเมย์ยีเนี่ยอะตูตกว่าปาลาเร่ลูรีคอลาเร่ลูรีอะพ่อยดีเนี่ยจิตใจเนี่ยอย่าอารมณ์กูจีเมสุนอจินารุสุนิมูกะอายันอธังวุยวุยเนโอมาเบลุจินารุตรงตัดเดยตังกามยันไนลุสตัยพินเมสุนจินารุสุนิมูดีลีปอมาเบชีเนโอมาขมยารุต้องสุชดีเลยเบรอมาปีมาเลมหุบเอาขมทูบยันเชบเลาลุดีทุบยันเช็คก็ทุบยันเนี่ยเนี่ยมาเป็นกงตัวเล็กไหมสายเป็นกงเล็กไหมผมบิดเป็นกงเล็กไหมเลตุยสันดามเนี่ยปีเนี่ยเลตุยสันดากูจะโน้ลูชินดา
ဆိုတော့အရောက်စီတိုင်းစိတ်မယိုင်လေးချဖို့အင်အားနဲ့တနတ်နဲ့ပြည်သူယုံကြည်ချက်ကိုလုံနေတဲ့အချိန်မယိုင်လေးချဖို့မိဘပြည်သူအရောက်စီတိုင်းတိုက်တွန်းချင်တယ်ကိုရက်တီချက်ကိုမာမာမမရက်တီနိုင်မှဒါတစ်ဖက်ကကြည့်မယ်ဆိုနိုင်ငံရေးသမားဆိုရင်လည်းဒါပဲတော့အတူတကွပူပေါင်းပါဝင်ပေးကြပါအတူတကွကျွန်တော်တို့ရဲ့ကြီးနေမြို့နယ်ကြီးနယ်ထိအတူတကွကာကွယ်ကြမယ်ကျွန်တော်ဘတူလက်ထင်းမှာမှတလက်မှာမှမတော်အောင်လို့ကျွန်တော်တို့ထိန်းသိမ်းရမယ်ဆိုတော့အရင်ကဟိုကျင်တွင်းမှာတိုက်ပွဲဖြစ်တုန်းကတခုပြောအောင်မယ်တိုက်ကျင်တွင်းမှာဒီစခန်းသိမ်းတိုက်ပွဲဖြစ်တုန်းကသူတို့ကားနဲ့အလောင်းတွေလာတည်တယ်တွေ့တယ်ဧရီယာဒါမဲ့ဒီမတူပီမှာကြတော့ဒီလောက်ကြာရှုံးမှုရှိတာလုံးအလောင်းတည်တာမရှိဘူးဆိုတော့ဒီမတူပီမြေမှာပဲဧရီယာအလောင်းကိုမြုပ်ခွန်းပေးလိုက်တယ်ထင်ပါတယ်ဆိုတော့ဒီဟာဒီကတွေ့ရတာယူနဲ့တော့အလောင်းမြုပ်ထန်တယ်ဆိုတော့ကိစ္စဒီလေအများကြီးရှိရနော်ကျွန်တော်တို့အတိတ်ပြအများကြီးဖွင့်လို့ရတယ်ဘာလို့ကုမြေကုကြည်ကိုမယူသွားလဲဘာလို့မတူပြမအလောင်းချခွင့်ပေးရလဲပေါ့ဒီဟာကဒီမှာပဲပြီးဆုံးမယ်လို့ခင်ဗျားတို့ထင်တယ်လို့ပေါ့အေရအချိန်တိုင်းတော့ဒါကျွန်တော်တို့ဒီစစ်စင်ရပြီးတော့တို့ရှိတော့မှာမဟုတ်ဘူးလို့ထင်ထင်လိမ့်မယ်เอเยกซากွက်လည်းအကုန်လုံးတိပီတာကစားကွက်မှာတော့မနှမျောစေနှမျောပြီမှဒါဟိုညောမိပြီမှအမမဖြစ်စေချင်ဘူးပေါ့တကယ်အာမခံရလာပေါ့တော့ဒီကိစ္စဒီလဲကျွန်တော်တို့အရန်အများကြီးစဉ်းစားဖို့လိုမယ်ဆိုတော့ကျွန်တော်တို့ရဲ့ယတနာဒီမနီမဝေးမှာမရှိသေးတယ်အချိန်မီကျွန်တော်တို့မကဒါယတနာဖြည့်ချင်းနိုင်တဲ့နည်းလမ်းရှိသေးတယ်ကျွန်တော်တို့ဖက်ကတော့အာမခန္ဓာပေါ့ဒါမဲ့တစ်ဖက်ကတော့ကျွန်တော်မတတ်နိုင်ဘူးကျွန်တော်တို့ဖက်ကတော့ချင်းဒီဆိုတော့ကျွန်တော်တို့ဒီဖက်ကချင်းဒီပဲဆိုတော့တခြားလူမပါဘူးချင်းဒီစိတ်ဓာတ်နဲ့ကျွန်တော်တို့အဖြေရှာလို့လွေတယ်တစ်ဖက်ဖွဲ့ကကပြားနေရတော့ကျွန်တော်တို့ယုံကြည်ချက်တော့အများကြီးတော့မရှိဘူးပေါ့ဒါမဲ့လက်တွေ့လုပ်နိုင်ရင်တော့ကျွန်တော်တို့အများကြီးယုံကြည်လို့ရပါတယ်ကျွန်တော်စစ်တိုက်ယုံပဲစခန်းသိမ်းပေးယုံပဲဆိုတော့ဒီအကြောင်းပြချက်နဲ့တကယ်လုပ်ရင်တော့အများကြီးအခုအချိန်မှာဒါလက်တွေ့ဆန်တဲ့လုပ်ရည်ဒီကျွန်တော်တို့မြင်တော့မှာဒါပေမဲ့ဒီတစ်ခုရဲ့ဒီရည်ရွယ်ချက်နဲ့တော့စစ်လာမတိုက်ဘူးစခန်းလာမသိမ်းဘူးအရောက်ပေါင်းများစွာဒီမှာအသက်လာမပေးဘူးတော့အားလုံးကသုံးသပ်ပြီးသားဆိုတော့ကျွန်တော်တို့ဒီကိစ္စတွေထပ်မဖြစ်လေအောင်လက်တွေ့ဆန်တဲ့စီလုံးမှုလက်တွေ့ဆန်တဲ့ဆွေးနွေးမှုလက်တွေ့ဆန်တဲ့ဒါမြေပြင် active ချင်းမှုကိုလည်းကျွန်တော်တို့လိုချင်တဲ့ဆိုတဲ့ဟာကိုပဲအလဲကျင်းပြန်ပြီးတော့ဒါပြောပြချင်တယ်အားလုံးကျေးဇူးတင်ပါတယ်